အားလုံးပဲမင်္ဂလာပါနေပြည်တော်စစ်ရုံးချုပ်နဲ့နေပြည်တော်အေလာလေးတပ်တွေကိုဒုံးစီ30ခန်းဖြင့်တပြိုင်နက်တိုက်ခိုက်ခဲ့ကြောင်း UNG ကာကွယ်ရေးဌာန PDF စစ်ဌာနချုပ်မှကနအူးအတည်ပြုသတင်းထုတ်ပြန်လိုက်တဲ့သတင်းနဲ့တင်ဆက်ပေးခြင်းပါတယ်သတင်းထုတ်ပြန်မှုရင်းမှာကနအူးသတင်းထုတ်ပြန်ချက်နေပြည်တော်စစ်ရုံးချုပ်နဲ့အေလာလေးတပ်ကိုဒရုန်းများဖြင့်တိုက်ခိုက်2024ခုနှစ်ဧပြီလ4ရက်နေ့အာဏာသိမ်းကြမ်းဖက်စစ်ကောင်စီ၏စစ်ရုံးချုပ်ကာကာကြီးတရှိရာနေပြည်တော်နှင့်အေလာလေးတပ်များကိုဒရုန်းများဖြင့်တပြိုင်နက်တိုက်ခိုက်ခဲ့ရာထိခိုက်မှုများရှိကြောင်းကနအူးသတင်းရရှိသည့်အဆိုပါတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF အထူးတပ်ဖွဲ့များနှင့်ရှာထူးဝော်နည်းပညာတပ်ဖွဲ့၏ကလောက်ဒရုန်းတပ်ဖွဲ့ကစစ်ရုံးချုပ်ကို၎င်းပြည်သူ့ကာကွယ်ရေးတပ်မတော် PDF အထူးတပ်ဖွဲ့များနှင့်ရှာထူးဝော်နည်းပညာတပ်ဖွဲ့၏လဲတာဝက်ပုံတပ်ခွဲကအေလာလေးတပ်ကို၎င်းတိုက်ခိုက်ခဲ့ခြင်းဖြစ်သည့်ပြည်သူ့ကာကွယ်ရေးတပ်မတော် PDF စစ်ရုံးချုပ်ကာကွယ်ရေးဝန်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရအားလုံးပဲမင်္ဂလာပါနေပြည်တော်စစ်ရုံးချုပ်နဲ့နေပြည်တော်အေလာလေးတပ်တွေကိုဒုံးစီ30ခန်းဖြင့်တပြိုင်နက်တိုက်ခိုက်ခဲ့ကြောင်း UNG ကာကွယ်ရေးဌာန PDF စစ်ဌာနချုပ်မှကနအူးအတည်ပြုသတင်းထုတ်ပြန်လိုက်တဲ့သတင်းနဲ့တင်ဆက်ပေးခြင်းပါတယ်